မင်္ဂလာပါရှင်မေလာ21ရက်အင်္ဂါနေ့ရွှေငွေရန်ကုန်တခွင်သတင်းဆောင်လေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥစားတင်ဆက်မဲ့သတင်းကတော့တိုတေးရွှေစံတော်ဇေရိုမြေကြီးရင်ကဆုံလာပြည်နေညောင်ရီတုံးပွဲတော့ကျင်းပမယ်ဆိုတဲ့သတင်းရန်ကုန်တိုင်းဒေသကြီးတွန်တင်းမြို့နယ်ရှေးဟောင်းတမိုင်းဝင်စက်ကေတာဓာရုစံတော်6ဆူကိန်းဝတ်တော်မူသောတွန်တင်းမြို့ချက်တီးစာသာသနာတမိုင်းဝင်ရွှေစံတော်ဇေရိုမြေကြီးမှာကဆုံလာပြည်နေဗုဒ္ဓနေ့ညောင်ရီတုံးပွဲကို1386ခုနှစ်ကဆုံလာပြည်မေလ22ရက်နေ့နံနက်ပိုင်းမှစတင်ကအဆိုပါဇေရီတော်ရည်မြင့်ရှိဘောရီပင်မှာစေကားတိုက်မြင့်စွာကျင်းပသွားမှဖြစ်တယ်လို့သိရပါတယ်။1386ခုနှစ်ကဆုံလာပြည်နေ့ဗုဒ္ဓနေ့တွင်မြို့ပေါ်ရက်ွက်များရှိဖျားဖူးလာပြည်သူပေါင်းအားအလှူရှင်များမှစတုတ္တိတာကျွေးခြင်းများအေးအေးတိုက်ခြင်းများနှင့်ဒါနပြုကြပြီးဘောရီညောင်မင်းအားညောင်ရီတုံးလောင်းကြမှာဖြစ်ကရှမ်းရှင်လူပြည်သူများလေးကဆုံလာပြည်နေ့ညောင်ရီတုံးပွဲတော်အားပါဝင်ကုသိုလ်ပြုနိုင်မယန်ရွှေစံတော်ဘန်နာတော်ထိန်ဂောပကဘွေမှာအသိပေးနှုတ်ဆော်ထားတယ်လို့သိရပါတယ်ရှင်။ဒီသတင်းကိုတော့တွန်တေးသားကပေးပို့လာတာပါ။ဆလိုက်တင်ဆက်မဲ့သတင်းကတော့အင်စိန်မြူနေရင်သဒ္ဒနာတော်ဆန်ယာပွေတစိတ်တော်ထက်စင်ကွန်ပျူပူဇော်ခြင်းမင်္ဂလာအခမ်းအနားကျင်းပတဲ့သတင်း။ရန်ကုန်တိုင်းဒေသကြီးအင်စိန်ခိုင်အင်စိန်မြူနေရင်ဒုတိယအကြိမ်နှစ်သင်မဟာကုနာထေရကုနာပူဇာမင်္ဂလာနဲ့သဒ္ဒနာတော်ဆန်ယာပွေတစိတ်တော်ထက်စင်ကွန်ပျူပူဇော်ခြင်းမင်္ဂလာအခမ်းအနားကိုမေလ19ရက်ညနေ9နာရီကအင်စိန်မြို့နယ်ကျုံကုန်းရှိရကွန်းမင်တမလန်ရှိအင်စိန်မြို့နယ်လုံဆိုင်ရာဝစီရသာသနာ့ဘိမှန်တော်ရင်ကျင်းပတယ်လို့သိရပါတယ်။ဥဆောင်ဒေသရှင်တို့ရည်တမ်းမှာထူးမခြားနာပတ်ပြိုးသခြင်းဖြင့်ပူဇော်ပါတယ်။အဲ့ဒီနောက်နိုင်ငံတော်ဩဝါဒစရိယာအဘိဓဇာမဟာရထဂုရုအဘိဓဇာအကမဟာသဒ္ဓမဇောတိကအင်စိန်ရွာမှာပရိယတိစသင်းနိုင်ကြီးရဲ့ဥစည်းပဌာနာနိုင်ရကဗဒနာတိလောကပြုဝင်သားဆရာတော်ဖျာကြီးထမငါဘာတိလာခံယူဆောက်တည်ကြပါရယ်အဲ့ဒီနောက်ဒေါ်ရီတန်မတေဂီတာအဖွဲတို့မှယရုပိုက်ဆုံးဖြင့်ပူဇော်ပြီးအကမဟာကန္နာဝစကပဏိတောပရိစိတ်တော်အပူဇော်ခံရရှိတော်မူသောဆရာတော်နှစ်ပါးတို့ရဲ့ထေရဝတိကထာကိုဖတ်ကြားလျှောက်ထားပါရယ်ဆက်လက်ပြီးအပူဇော်ခံဆရာတော်အရှင်သူမြတ်တို့အောင်လူပဲဝိထုများစကလူရမ်းပါရယ်အဲ့ဒီနောက်အင်းစိန်ခဲစီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးတန်းစင်မှသဒ္ဒနာရေးဆိုင်ရာလျှောက်ထားပြီးအင်းစိန်ရွာမှပရိယတိစသင်းနိုင်ကြီးရဲ့ဦးစီးပဒါရနိုင်ရကဗဒ္ဒနာတိလောကပြုဝင်သားဆရာတော်ဖရာကြီးကတမောဒနီယဩဝါဒကထာမှကြားပါရယ်အဲ့ဒီနောက်အင်းစိန်မြို့နယ်အွန်ဆန်တော်ရတဝူကျောင်းတိုင်းမဟာကမ္မထာနာစရိယအကောင်မှာတဒ္ဓမဇောတိကတစားအောင်ဆန်းဆရာတော်ဒေါက်တာဗဒ္ဒနာတဒ္ဓမဂိဋ္ဌိသာရထမရည်စချတရားနာကြကရည်စ3လောက်အများပေးဝေကြရလို့သိရပါတယ်။ဒီသတင်းကိုတော့ဇွဲထောက်ကပေးပို့ထားပေးဖြစ်ပါရဲ့ရှင်။ထမတင်ဆက်မဲ့သတင်းကတော့လူမှုအခြေပြုဘဟုဌာနဗဟန်းတွင်နေရသည့်ကွန်ပျူတာသင်တန်းနှင့်မြင့်ဆောင်2024ဖွင့်လှစ်တဲ့သတင်းပြန်ကြားရေးနေပြည်သူဆက်ဆံရေးဦးစီးဌာနနဲ့ရန်ကုန်တိုင်းဒေသကြီးကွန်ပျူတာဝါဒနာရှင်များအသင်းတို့ပူးပေါင်းဖွင့်လှစ်တဲ့နေရာသီကွန်ပျူတာသင်တန်းနှစ်မြင့်ဆောင်2024ဖွင့်ပွဲကိုမေလ20ရက်နေ့နဲ့20နာရီကရန်ကုန်နောက်ပိုင်းခရိုင်လူမှုအခြေပြုဘဟုဌာနဗဟန်းမှာကျင်းပကြောင်းသိရပါဗျ။သင်တန်းဖွင့်ပွဲတွင်ရန်ကုန်တိုင်းဒေသကြီးကွန်ပျူတာဝါဒနာရှင်များအသင်းမှဦးထေလင်းကသင်တန်းတွင်ပူချမဲ့ဘာသာရပ်များနဲ့ပတ်သက်လို့ရှင်းလင်းပြောကြားပြီးလက်ထောက်ညွှန်ကြားရေးမှူးဒေါက်အေးခိုင်ကသင်တန်းဖွင့်လှစ်ရခြင်းအရွယ်ချက်များကိုပြောကြားပါဗျ။အဲ့ဒီနောက်ကမာရွတ်ခရိုင်မြို့သမီးရေယာအဖွဲ့နဲ့ဗဟန်းမြို့နယ်မြို့သမီးရေယာအဖွဲ့ဗဟန်းမြို့နယ်မိခင်နယ်ကလေးစောင့်ရှောက်ရေးတင်တို့မှတင်နန်းသားများအတွက်စာရေးကိရိယာများထောက်ပံ့ပေးကြပါသည်တင်နန်းတို့အစိုးရရုံးများအခြေခံပညာကျောင်းများနဲ့မြို့နယ်အတွင်းရှိကွန်ပျူတာပညာစိတ်ဝင်စားသူအယောက်20တို့တက်ရောက်ကြပြီးတင်နန်းကာလမှာတလားဖြစ်ကြောင်းသိရှိရပါတယ်ရှင်ဒီသတင်းကိုတော့အောင်မြင့်ကပြပို့လာတာပါနောက်ဆုံးနေဆက်မဲ့တဲ့ရင်ကတော့ခရိုင်မြို့နယ်တွင်2024ခုနှစ်ဝစ်စပါစိုက်ပျိုးစည်းချိန်ခွေများစတင်ထုတ်ချပေးတဲ့တဲ့ရင်ရန်ကုန်တိုင်းဒေသကြီးတောင်ပိုင်းခရိုင်ခရိုင်မြို့နယ်တွင်မှတောက်သူများအတွက်2024ခုနှစ်မိုးရသည့်စိုက်ပျိုးစည်းချိန်ခွေများကိုမေလ20နနေ့ရှင်းနိုင်မှစပြီးခရိုင်မြို့နယ်မြမလေးရောက်ဖွံ့ဖြိုးရေးဘဏ်ခရင်ထုတ်ချပေးကြောင်းသိရပါတယ်ခရိုင်မြို့နယ်တွင်ဝစ်စပါစိုက်ပျိုးရန်စီမံကိန်းဧက13639ဧကရှိရာခရိုင်မြို့နယ်ဘန်ခွဲအနေဖြင့်မွေးစွားစိုက်ပျိုးဧက4400ဧကအားတဲဧကလင်းမွေးစွားချင်းငွေ7300ခွဲနှုန်းဖြင့်7600ထုတ်ချပြန်ရထားကြောင်းနဲ့ရခိုင်နယ်မွေးစွားစိုက်ပျိုးစည်းချင်းငွေအပြင်အကြေပေးဆက်ပြီးတဲ့တောင်သူများအားဦးစားပေးအစီအစဉ်အတိုင်းထုတ်ချပေးသွားမှာဖြစ်ကြောင်းချင်းငွေများကိုစက်တင်ဘာလကုန်အထိထုတ်ချပေးသွားမှာဖြစ်ကြောင်းဒီကနေ့တွင်ခရိုင်မြို့နယ်ကရင်စုမတောင်သူ55ဦးရဲ့280ဧကအတွင်းငွေပေါင်း3420ကျပ်စတင်ထုတ်ချပေးကြောင်းသိရပါရယ်
KM Unary, Jiwa Osu Nasaton Osuma, Mozawa Simage Saika, Tatang Tawa Tonsaku Ikama, Tangule the Mamia, Muyadi Sabuzi Timwe Miago, Jaigali, Tatang Quenon P, Nisan Salat Hotibi Doma Pizza, the Yawarish, Didringuro Kuming Abi Buta, Baby Bari. Shangway, young old queen, the rain song, disabigar, baby bari. Issue abigate, I breathe them yalongo, Jesus to Tinshibarish.